ပရိသတ်တွေကိုဒီနေ့ဘွဲမှာဆုံးမယ်လို့လုံးဝမကြေညာထားတဲ့အထူးဧည့်သည်တော်တယောက်ကိုဒီဘွဲမှာဖြောပြပေးဖို့ဖိတ်ချင်ပါတယ်ဗျာ ကျော်လေးများကြမှာရင်မူရင်နေသာရင်ခုနဲ့များကာယံစီစင်မှာဒါအိမ်မလားရင်တဲ့တော့တိမ်မော်လေးကျွန်တော်ရဲ့တာယာရဲ့စကားလေးများကြမှာ ทำไมอ่ะบ้าจนายืนเนี่ยตะเกมจะไปหันสาวนี่มันที่ทอเลโอ้ชิดเดย์โดยไอ้แม่ลีแม่ตะโลเวอร์จะซาวชิดดูเยไอ้แม่ลอเปล่าตัว Today.